အမကအမန်နေဖြစ်လာဖြစ်ချင်တယ်ဖြစ်ချင်တယ်ဖြစ်နေတဲ့ခေတ်မှာစာနာတနာမှုတွေလက်တွေမှာကင်းကွာဘယ်မှာလဲလိုက်လို့ရှာမြစ်တာအစ်စ်ကျုပ်တဲ့ရဲ့နှုတ်ဆက်ပြီးကြွားခွာသူများလားလူတွေချက်စင်းရဲ့ချင်းချမ်းသာချင်ကြမှာလောကမှာတစ္ဆာတွေမြစ်တာတွေရှာလာပိတ်သက်မှုတတ်တတ်နေလူတွေကိုအားလားမိမှုတွေပြောကြတဲ့ကိုချင်းစာပြကိုယ်တိုင်မကြုံနေခင်ချွေးတိတ်တဲ့စကားသာတစ်ချက်ကမစစ်တော့တစ်
တူတူမြစ်တာမထတဲ့ဒုက္ခနဲ့ကြုံတွေ့မှာပြမဲ့တရားမဲ့အရာရာငါထွက်အတ္တငါထွက်နောက်ဆုံးမှာဘာကြံလဲသိဆုံးရင်ချထွက်ပါလေလိုက်နေမှာကိုဒီနှလုံးသားမှာသာဝရနေတံပါစေတောင်းစုညာဝေပါစေအန္တမိတ်စာတရားညီကဘာမှရှိကြတဲ့ခိုင်တန်ခနာသန္ယာကြီးတွေမှာရှင်လေကနေသည်ဒီပါစေနှလုံးသားမှာကိုဒီကြတဲ့ချေပြက်နောက်ဘူးလူချင်းအနေခတ်အောင်လူစုနေချေရက်ခဲ့တူတူချင်းပေမဲ့ခဏတည်းအတွက်တပွားစားအတွက်မွားစချေအောင်ချပါနဲ့အန္တမိတ်ဆရာလည်းတအားမကြတဲ့ဒီကပဲနှုတ်ဆက်ပင်ထွက်သွားကြတဲ့မိတ်ဆွေတအားများလာတဲ့ရုတ်တရက်ဆွဲဖတ်ထားပါနဲ့အချိန်တိုင်းထွက်သွားတာပဲလာတော့ငါလည်းဘာမှပါခဲ့စတဲ့ကလည်းဘာမှပါပဲပြန်သွားတော့လည်းဘာမှပါပဲနောက်ဆုံးကြလည်းဘာမှမပါပဲနဲ့အေးသွားရင်ဘာချမ်းလဲလဲအဖြေမဲ့အဖြေမဲ့မိဘိုးနဲ့ပြာပဲတော့မဟုတ်၆ပြီ၄ပြီမြေတကူကချစ်သူမုန်းသူအားလုံးနဲ့နေခဲ့နေခဲ့လူဘဝဆိုတာမဟာသမုဒ္ဒရာထက်ခဏတတရေတပွဲI'm in love.